ားရှင်ကြည့်ရှုသူပရိသတ်အားလုံးမင်္ဂလာပါဒီနေ့မှာတော့ပလော9မိုင်တိုက်ပွဲမှာဗိုလ်မှူးတဦးအပါဝင်စစ်သား9ဦးသေဆုံးတဲ့အကြောင်းဖော်ပြပေးပါမယ်တင်းနိုင်တိုင်းပလောမြို့နယ်9မိုင်ကျွာနေမှာစစ်ကောင်စီစစ်ကြောင်းနဲ့ကာကွယ်တပ်ဖွဲ့တို့တိုက်ပွဲဖြစ်ပွားခဲ့ရမှာဗိုလ်မှူးတဦးအပါဝင်စစ်သား9ဦးသေဆုံးခဲ့ကြောင်းသိရပါတယ်ဇူလိုင်လ10ရက်နေ့နေ့လယ်ကင်12နာရီခန့်ကအင်အား50ဝန်းကျင်နဲ့စစ်ကြောင်းထိုးလာတဲ့ခလာရ285ကစစ်ကြောင်းကိုကာကွယ်တပ်ဖွဲ့တွေကပူးပေါင်းတိုက်ခိုက်ခဲ့ရမှာစစ်သား2ဦးကိုလည်းအရှင်ဖမ်းဆီးနိုင်ခဲ့တဲ့ကြောင်းမြေခေရရဲ့အမှတ်တဲတရင်တက်ကဒီနေ့မှာဇူလိုင်လ17ရက်မှာတရင်ထုတ်ပြန်ပါတယ်စစ်ကောင်စီစစ်ကြောင်းကိုတိုက်ခိုက်တဲ့ချိန်သူတို့ဘက်ကဖျော်ဖျဲပြကြတယ်ဖုန်ကြီးကြောင်းတွေဝင်ပြတဲ့စစ်သားတွေကိုရှင်းနေနေကျန်တဲ့သူတွေကိုအသေးရပြီးသူတို့နှစ်ဦးကိုကြတော့အရှင်ဖမ်းမိတာလို့ဘေးခရိုင်အမှတ်တဲတရင်တရင်နဲ့ပြန်ချာရေးတာဝန်ခံကဆိုပါတယ်ဒီတိုက်ပွဲမှာဘေးခရိုင်အမှတ်တဲတရင်ကရဲဘော်တအုပ်မစိုးရင်ရဒဏ်ရာရရှိခဲ့ပြီးပလောဒေတာကာကွယ်တဲ့ PRDF ကရဲဘော်တအုပ်ကြာဆုံးခဲ့ကြောင်းသိရပါတယ်ကြာဆုံးရဲဘော်နဲ့ပတ်သက်တဲ့အကြောင်းအရာကိုတော့သူတို့ရဲ့တပ်ဆန်ရာတပ်ဖွဲ့ကနေထုတ်ပြန်ပါလိမ့်မယ်ကျွန်တော်တို့အဖွဲ့ကရဲဘော်ဘက်ကတော့6000ရှစ်ထိတာပါလို့ရဲဘော်အာနုကဆိုပါတယ်ဒီတိုက်ပွဲမှာတော့ MA7 60မမ10ရောက်တယ်လက်60မမကြီးသုံးတော့ MA1 rifle တလက် MA2 အပေါ်စားစက်တနက်2လက် MA3 rifle 3လက် MA5 ပစ္စတိုလက်နက်အပါဝင်ခဲရနဲ့တခြားဆက်ဆက်ပစ္စည်းတွေသိမ်းဆည်းရရှိခဲ့ကြောင်းသိရပါတယ်စစ်ကောင်စီစစ်ကြောင်းကိုပြည်သူ့ကာကွယ်တပ်မတော်ပတ်လို့ဘိတ်ခရိုင်အမှတ်တပ်ရင်ကရင်မျိုးသားကာကွယ်တပ် KNDO တပ်ရင်း9တပ်ခွဲ9ဘလော့ဒေတာကာကွယ် PRDF မဟာမိတ်ပူးပေါင်းဖွဲ့တွေကတိုက်ခိုက်ခဲ့တာဖြစ်ကြောင်းသိရပါတယ်ရှင်။ဆက်လက်ပြီးတော့အင်းရဘုံကိုချင်းကနေပြေးထွက်လာတဲ့16နှစ်သမီးကိုစစ်ကောင်စီတပ်ကပြစ်တက်ပြီးတော့အဖို့တန်ပစ္စည်းတွေလူရက်သွားတဲ့အကြောင်းဖော်ပြပေးပါမယ်။တရင်းနိုင်တိုင်းလောင်းလို့မျိုးနဲ့အတွင်းအင်းရဘုံကိုချင်းကနေပြေးထွက်လာတဲ့16နှစ်သမီးကိုစစ်ကောင်စီကပြစ်တက်ခဲ့ပြီးတော့ရွှေနဲ့အဖို့တန်ပစ္စည်းတွေလူရက်ခဲ့ကြောင်းသိရပါတယ်။ဂျူလိုင်လ10ရက်မိုးလယ်3နာရီခန့်ကလောင်းလုံမြို့နယ်တပြားရွာမှာ PDF နဲ့စစ်တပ်တို့တိုက်ပွဲဖြစ်ပွားနေစဉ်မှာစစ်သားတချို့ကမတ်တထားခိုင်ကဝိုင်းလေးရဲ့အိမ်ထဲကိုဝင်လာပြီးတော့သူ့ရဲ့မိဘနှစ်ပါးကိုဖမ်းဆီးခဲ့တဲ့ကြောင်းဒါကြောင့်ဘုံခွန်ကျင်းထဲရောက်နေတဲ့မတ်တထားခိုင်ကသူ့ရဲ့မိဘတွေထံထွက်ပြေးလာစဉ်မှာစစ်သားတွေကလက်နက်နဲ့ပစ်ခတ်ခဲ့တဲ့ကြောင်း Democracy Movement Strike Committee တဝဲကသတင်းထုတ်ပြန်ပါတယ်နှစ်ဖက်တိုက်ပွဲဖြစ်ကြတဲ့စစ်သားတွေကတော့တင်းဆုံးသူအမျိုးသမီးရဲ့အိမ်ထဲကိုဝင်လာပြီးတော့သူ့ရဲ့အဖေနဲ့အမေကိုဖမ်းထားပြီးပေါ်တာဆွဲဖို့လုပ်တာသူကကြာဘုံခုချင်းထဲမှာရှိနေတဲ့အချိန်မိဘကိုဖမ်းလာတဲ့သူရောပြစ်ထွက်လာတာအဲ့ဒီမှာအပြစ်ခံရတာလို့ Democracy Movement Strike Committee တဝဲကပြန်ကြားရေးတာဝန်ခံကဆိုပါတယ်ဒီပြစ်ခတ်တာကြောင့်မတ်တထားခံရဲ့လက်မောင်းဆောင်ကိုကြီးစံထိမှန်ပြီးပွဲချင်းပြီးတင်းဆုံးခဲ့ကြောင်းသိရပါတယ်သူတို့အိမ်ကနေရွှေတွေနဲ့တခြားအဖို့တန်ပစ္စည်းတွေလည်းယူသွားတယ်ပမာဏတော့မသိရသေးဘူးမိဘတွေကိုပြန်လွှတ်ပေးခဲ့တဲ့လလော့ဆယ်အိမ်မာရဲ့အလောင်းရှင်တွေတော့ဘာဘယ်နေ့အတုပချမလဲမသိရသေးဘူးလို့လူကောင်းကဆိုပါတယ်စစ်တပ်အာဏာသိမ်းပြီးနောက်ပိုင်းကစတော့2024ခုနှစ်ဇူလိုင်လ10ရက်နေ့နယူးတော်လိုင်းကာလာအတွင်းမှာတင်းဆုံးခဲ့ရတဲ့ဒီမိုကရေစီရေလှုံ့ဆော်တဲ့သူတွေနဲ့ပြည်သူစုစုပေါင်း9389ဦးရှိခဲ့ပြီဖြစ်တဲ့ကြောင့်နိုင်ငံရေးအကျဉ်းသားများကူညီဆောင်ရှောက်ရေးအသင်းကထုတ်ပြန်ပါတယ်ရှင်ဆက်လက်ပြီးတော့မိုးရင်ကာလာမှာဆင်းရဲအရှိန်မြင့်တင်နေတဲ့ဆွေကြောင်းကိုဖော်ပြပေးပါမယ်။မိုးရင်ကာလာအတွင်းဆင်းရဲအရှိန်မြင့်တင်နေတဲ့အကြောင်းမြင်းကြက်ခရိုင်အမှတ်ကိုတည်ရင်ဖွဲ့ထံကသိရပါမယ်။အညာဒေသရဲဘော်တွေကတော့ဆရာထက်တန်ပြီးပဲလက်နက်ခရိုင်မပြည့်စုံတာကြောင့်ညွန်မှန်းထားသလောက်မလုံနိုင်သေးပေမဲ့မရှိရှိရနဲ့ဆင်းရဲအရှိန်မြင့်တင်နေတဲ့အကြောင်းမြင်းကြက်ခရိုင်အမှတ်ကိုတည်ရင်မြင်းကြက်ဘလတ်တိုက်ကအဖွဲ့ခေါင်းဆောင်ကဆိုပါရယ်။ရှမ်းမန်းစစ်စင်ရင်မှာတော့လက်နက်ခရိုင်တားကိုအများပြလုံနဲ့အညာဒေသမှာဆရာထက်တန်တဲ့အညာသားတွေရှိပေမဲ့လက်နက်ခရိုင်မပြည့်စုံတော့တာကြောင့်တချို့အရာတွေကကြတော့လုံနိုင်ရတဲ့မလုံနိုင်တဲ့အနေအထားတွေရှိတယ်။ဒါပေမဲ့မိုးရင်းကာလမှာတော့ကျွန်တော်တို့အနေနဲ့အနားယူမှာမဟုတ်ဘူးလို့လည်းကောင်းကဆိုပါရစေ။လက်လုံးမှာတော့ရဲဘော်များပြားကိုရှေ့တန်းစစ်မဏ္ဍပ်ပြင်တွေကိုပို့ဆောင်ထားပြီးနောက်တန်းမှာကြံခဲ့တဲ့ရဲဘော်တွေကလည်းတက်ဆိုင်ရာတာဝန်သီးသီးကိုထမ်းဆောင်နေကြောင်းဆိုပါရစေ။ဇူလိုင်9ရက်နေ့ကလည်းမြင်းကြံခရိုင်အမှတ်ကိုတည်ရင်မြင်းကြံဘလတ်တိုက်ကအဖွဲ့ရဲ့အခြေခံစစ်တင်တဲ့အပတ်စဉ်စက်တဲ့ပြီးဆုံးခဲ့ပြီးတော့တင်နန်းစင်ရဲဘော်တွေကိုတပ်ဖွဲ့ထုံလက်လုံလက်နက်တွေနဲ့လက်လုံလက်နက်ကြီးတွေတက်ဆင်ပေးခဲ့ကြောင်းသိရပါတယ်။တိုက်ပွဲတိုက်နိုင်အောင်လို့အခြေခံတင်နန်းကိုပေးပို့ထားတာအခုလည်းအတွေ့အကြုံရအောင်လို့စီနီယာရဲဘော်တွေနဲ့အတူတူရှေ့တန်းစစ်မြေပြင်ကိုလွှတ်ထားပါတယ်လို့လူကောင်းကဆိုပါတယ်။ဒီအခြေခံစစ်ပညာတင်နန်းအပတ်စဉ်စက်တင်ဘာလတော့တင်နန်းသား16ဦးပါဝင်ပြီးတော့မြင်းကြံနဲ့မန်းလေးတို့ကလာရောက်ကြသူတွေဖြစ်ကြောင်းသိရပါတယ်ရှင်။ဆက်လက်ပြီးတော့ဝိုင်းမော်မှာရှမ်းပြည်တရားစီရင်ရေးလို့စာလန်းချိန်ဆွဲပြီးအသက်ခံရတဲ့အမျိုးသားအလောင်းနှလောင်းတွေ့ရှိတဲ့အကြောင်းဖော်ပြပေးပါမယ်။ကချင်ပြည်နယ်ဝိုင်းမော်မြို့မှာဇူလိုင်လ17ရက်နေ့မနက်9နာရီခန့်ကရှမ်းပြည်တရားစီရင်ရေးလို့စာလန်းချိန်ဆွဲကအသက်ခံထားရတဲ့အမျိုးသားအလောင်းနှလောင်းတွေ့ရှိခဲ့တဲ့အကြောင်းဒေသခံတွေထံကသိရပါတယ်။ဝိုင်းမော်မှာလူ2ယောက်အသက်ခံရတဲ့တက်သွားတဲ့သူတွေကရှမ်းပြည်တွေမှာအလောင်းကဒီမနက်9နာရီလောက်မှာတွေ့တာ။ရက်ွက်တုံလမ်းမပေါ်မှာတလောင်းရက်ွက်တွေကပန်းချန်တာမှာတလောင်းတွေ့တာလို့ဒေသခံတယောက်ကဆိုပါတယ်။အသက်ခံရတဲ့အသက်ခံရတဲ့နှစ်ယောက်စလုံးကိုတော့မင်းညကတက်ဖြတ်ထားတာလို့ယူဆရပါပဲ။တင်းဆုံးသွားသူနှစ်ယောက်စလုံးကတော့
တဲကဘသူဘဝဆိုတာကိုရီမသိရသေးဘူးလို့ဆိုပါတယ်။တယောက်ကိုလက်ဘေးမှာဒဏ်ရာနည်းနည်းတွေ့ရပြီးတော့အပြတ်ထိုးကျိတ်ပိတ်ကန်ထားတဲ့ဒဏ်ရာမျိုးလည်းတွေ့ရတယ်။နောက်တစ်ယောက်ကကြတော့လက်ဘေးကိုလှိထားတဲ့ဒဏ်ရာတွေ့တယ်။ရှမ်းနီတရားစင်ရေးဆိုတဲ့စာတမ်းပါကပြားချိန်ဆွဲထားတယ်လို့နောက်ထပ်ဒေသခံအမျိုးသားတယောက်ကရှင်းပြပါတယ်။တင်းဆုံသွားတဲ့သူတွေကအသက်30ဝန်းကျင်အရွယ်တွေဖြစ်ကြပြီးတော့ရုပ်လောင်တွေကိုတော့လူမှုကွန်ရက်တင်တွေကလာရောက်တည်ဆောင်သွားတာလို့ဆိုပါတယ်။ပေးခဲ့တဲ့ကျော်လာ29ရက်နေ့ကလည်းမြကြီးနားမြို့ရာဒါကောင်တင်းနှိုင်းသွားတဲ့လမ်းနဲ့ ACD ဖုံးတော်ကြီးကြောင်းသွားတဲ့လမ်းမှာရှမ်းနီဂျူရီစီရီ SNJ ရှမ်းတရားစင်ကြီးအဖွဲ့ဆိုတဲ့စာသားပါကတ်ချိန်ဆွဲပြီးအသက်ခံထားရတဲ့အမျိုးသားအလောင်းနှလောင်းတွေ့ရှိခဲ့မှုပါတယ်ရှင်ဆက်လက်ပြီးတော့မြားရီမျိုးကဂိမ်းဆိုင်အားလုံးပိတ်ဖို့ DKBA နဲ့ KNU KNN PC တပ်ဖွဲ့ကသတိပေးတဲ့အကြောင်းဖော်ပြပေးပါမယ်ကရင်ပြည်နယ်မြားရီမြို့ပေါ်မှာဖွင့်လှစ်ထားတဲ့ဂိမ်းဆိုင်တွေအားလုံးပိတ်သိမ်းကြဖို့ကရင်ချင်းကြားရေးကောင်စီ KNU KNN တွေ PC တပ်ဖွဲ့နဲ့ဒီမိုကရေစီအကျိုးပြုကရင်တပ်တော် DKB အဖွဲ့ကဇန်နဝါရီ10ရက်နေ့မှာသတိပေးထုတ်ပြန်ပါတယ်မြားရီမြို့ပေါ်ကဂိမ်းဆိုင်တွေပိတ်ထားဖို့စာထုတ်သတိပေးခဲ့ပေမဲ့လက်ရှိအချိန်ထိတော့ဆိုင်အားလုံးပိတ်ထားတာမျိုးမရှိတဲ့အကြောင်းပိတ်တဲ့ဆိုင်ရှိရင်လည်းပဲယာယီပိတ်ထားလောက်သာဖြစ်ပြီးတော့ဖွင့်ကြတာပြန်ဖွင့်ကြတာဖြစ်တဲ့အကြောင်းဒေသခံတွေကဆိုပါတယ်အရင်ကလည်း DKB BGF အနေနဲ့ဂိမ်းဆိုင်တွေပိတ်ပြီးကိန်းဆိုင်နေပိတ်ဖို့စာထုတ်သတိပေးမှုတွေအကျဉ်းချုပ်ရှိခဲ့တဲ့အကြောင်းထိရောက်တဲ့အရေးယူမှုလည်းမရှိသလိုကိန်းဆိုင်ရောင်းစားရုံတွေကလည်းပိတ်သိမ်းသွားတာမျိုးမရှိခဲ့ဘူးလို့ဆိုပါရယ်ဒါတွေကခဏခဏထုံနေကြပဲမပြောက်ပါဘူးကျွန်တော်တို့ဒေသခံတွေကပြောစီချင်တာပေါ့အိမ်နဲ့လူတွေမလုံးကြောဘူးသူတို့ကလူတွေအပြောများလာရင်စာထုတ်တယ်ခဏညင်နေပြီးရင်ပြန်လုပ်တာပါပဲမြို့ကန်တွေကတော့သူတို့စာထုတ်တာယူနေတော့ပြီကိုဆန်ဖွင့်တာကလည်းသူတို့လက်နက်ကင်တွေကကျောတော့နောက်ကန်ပေးထားကြတာပဲလေဒီလုပ်ငန်းတွေနဲ့ပတ်သက်တဲ့လက်နက်ကင်နိုင်ဖွဲ့တွေကရက်တည်နေကြတာညရီမျိုးအနေထားကတော့လုံးဝပျောက်သွားမှာမဟုတ်ပါဘူးလို့လုံချိုရဲ့အရာအမြင်ပေါ်လို့လည်းညရီဒေတာကန်ကဆိုပါရယ်ညရီမျိုးပေါ်မှာကာစီနိုယုံဂိမ်းဆိုင်နေပေါင်းယာနဲ့ချင်းရှိနေပြီဖြစ်တဲ့အကြောင်းရက်ွက်တိုင်းမှာဂိမ်းဆိုင်နေရှိတယ်လို့သိရပါရယ်ဂိမ်းဆိုင်လောင်းစားယုံတဲ့အကြောင်းညရီမျိုးမှာနေအိမ်တွေမကြာခဏဖောက်ထွင်းခံရတာလမ်းပေါ်သွားလာတဲ့ပြည်သူတွေလူရက်ခံရတဲ့ဖြစ်စဉ်တွေမကြာခဏဖြစ်ပေါ်လာကြောင်းဒေတာကန်တွေကတော့ဂိမ်းကာစီနိုယုံအလုံးကိုပိတ်ဖို့ဆန္ဒရှိနေပါရယ်ဆိုင်ပေါင်းဆောင်လေးတွေရောအကြီးရောအများကြီးပဲကာစီနိုယုံတွေစတော့ဂိမ်းပါညာဆိုင်တွေအများကြီးပဲရက်ွက်တိုင်းမှာရှိတယ်သူတို့ကလမ်းမတိုင်းမှာတော့မရှိဘူးရက်ွက်ထဲမှာပဲရှိတယ်ပိတ်လဲအပိတ်ပြတာတရက်နှစ်ရက်ပဲပြီးရင်ပုံရှုပ်ကွယ်ရှုပ်ကနေပြန်ဖွင့်တာပဲလို့လုံချုံရဲ့အရာအမည်မဖော်လို့တဲ့မျိုးကတယောက်ကဆိုပါတယ်တပ်ဖွဲ့ကထုတ်ပြန်ထားတဲ့စစ်စည်းကမ်းအရာအဥပဒေအပိုင်36အရာမွေးရစင်ဝါနဲ့လောင်းစာလုံးဆောင်တာလုံးဝမပြုလို့ကိုတားမြစ်ထားပြီးဖြစ်တဲ့အတွက်ဖောက်ပြန်ရင်ထိရောက်စွာအေးအေးယူခံရမယ်လို့ထုတ်ပြန်ကြမှာရေးသားထားပါတယ်။ KNU KNN PC ရဲ့မြားရီမျိုးကုန်သွယ်ရေးနဲ့ဆက်ဆံရေးယုံဒုတာဝန်ကဒုတိယပုံမှုကြီးအေရူကတော့မြားရီမျိုးပေါ်လောင်းစာလုပ်ငန်းတွေပေါဝင်ပတ်သက်ခြင်းမရှိတဲ့အကြောင်းတပ်ဖွဲ့ဝင်တချို့ကဂိမ်းယုံလုပ်ငန်းလုံခြုံရေးမရှိတာကြောင့်ဒေယုံနဲ့ပိတ်သိမ်းပေးဖို့နဲ့မွေးရစီဝါလုံခြုံချက်မပြုလုပ်ဖို့ကိုအမိန့်ညွှန်ကြားချက်ထုတ်ပြန်တာဖြစ်တယ်လို့ဒေသတွေသတင်းဌာနဖြစ်တဲ့ KNC ကိုဖြေကြားထားတာဖြစ်ပါတယ်။မင်းကလည်းမြားရီမျိုးပေါ်မှာရှိတဲ့ဂင်းယုံ၅ယုံကိုဝင်ရောက်ဖမ်းဆီးမှုလွှတ်ဆောင်ခဲ့ရမှာစစ်ကြောရူးသွေစီပြရာဘရာဘ8000ဖမ်းဆီးခဲ့ပြီးတော့ဖမ်းဆီးရမိတဲ့မွေးရစီဝါနဲ့ဂင်းယုံလုပ်ငန်းလုံခြုံတဲ့သူတွေကို BGF အဖွဲ့ထိန်းချုပ်ရာရှုတ်ကုတ်ကုမျိုးကိုပို့ဆောင်သွားတယ်လို့ဆိုပါတယ်။အရင်ကျွန်တော်26ရက်နေ့ကလည်းနေကြားဆောင်တဲ့ BGF တပ်ဖွဲ့ကလည်းမြားရီမျိုးပေါ်က၅ပြည့်ဂင်းယုံနဲ့အွန်လိုင်းလောင်းစားဂင်းယုံအားလုံးကိုပိတ်သိမ်းဖို့တတိပေးခဲ့တယ်လို့သိရပါတယ်။လက်ရှိမြားရီမျိုးအနေထားကတော့စစ်ကောင်စီတပ်တွေအပြင် KNU, KNN PC တပ်ဖွဲ့, BGF တပ်ဖွဲ့နဲ့ DKB တပ်ဖွဲ့တွေကလုံခြုံရေးတာဝန်ယူဆောင်ရွက်နေပြီ။